าลีโซบาจมารีนรินสรายุติอสีสิงานิจูสุบารีจมาเมียนิเคมาทีกันี้พี่พายลันนัสเซตุงเยนีมันเนชินายเดรินรีโกตินเซปิโดมาพิปารีโควิด-19 โยกาจันลิพิปอลาราเนปัตตะปีรคายอมยูตาอควิโชยูเอลีกาพี่พายลันนัสเซเยนีเยซุยเนจิญญาเชตตะซองทุบเปลี่ยนไลบารีအဲ့ဒီထုတ်ပြန်ချက်ထဲမှာပါရီအချက်တွေကတော့အသက်ရှူလမ်းကြောင်းဆိုင်ရာကူးစက်မြေယောဂါဟာရက်တန့်သွားတာမရှိဘဲမျိုးရိုးဗီဇာပြောင်းပြီးတော့အိုမီကရွန်ယောဂါပိုးအနေနဲ့ဆက်လက်ပြီးတော့မြန်မာနိုင်ငံအထိကူးစက်ပြန်ပွားလာနေတယ်လို့ဖော်ပြထားပါတယ်။ရခိုင်ဒေသမှာလေအိုမီကရွန်ယောဂါပိုးကူးစက်မှုတွေကိုတွေ့ရှိလာရတဲ့အတွက်ကြောင့်မဖြစ်မနေစည်းကမ်းတွေကိုလိုက်နာကျင့်ကြံနေထိုင်ဖို့လိုအပ်တယ်လို့လေထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လိုင်းနာရမည့်စီကန်းတွေကတော့နှာခေါင်းစီးမက်စ်မဖြစ်မနေတက်ဆင်သွားလာကြဖို့အဝင်ထွက်နေရာတိုင်းမှာလက်တန့်ဆေးရည်သုံးပြီးတော့အနည်းဆုံးစက္ကန့်20ဆေးကြောကြဖို့နဲ့လူစုလူဝေးဖြစ်တဲ့ပျော်ဝေးရွှင်ဝေးဇက်ပွေးရှင်ပြူဝေးတရားပွေးတွေကိုအတက်နိုင်ဆုံးမသွားကြဖို့ပါရှိပါရည်။ဒါ့အပြင်တယောက်နဲ့တယောက်6ပေအပေါ်မှာနေထိုင်ကြဖို့နဲ့အနှက်ပြောက်ချောင်းဆိုးဖျားရင်တီးတန့်တယောက်တည်းနေထိုင်ကြဖို့ကိုလည်းသတိပေးထားပါရည်။နောက်လာမည့် match လာတရက်နေ့မှာတော့လက်ရှိ covid ဖြစ်ပွားမှုအခြေအနေတွေကိုသုံးသပ်ပြီး stay home နေထိုင်ဖို့လိုမလို့ပျော်ဝေးရှင်ပွေးတွေနဲ့ဇက်ပွေးတွေကိုရပ်တန့်ဖို့လိုမလို့ဆက်လက်ထုတ်ပြန်ပေးသွားမယ်လို့လေ ULE ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လွန်ခဲ့တဲ့ February 21ရက်နေ့ဟာ23နှစ်မြောက်အပြည့်ပြည့်ဆိုင်ရာမိခင်မသားစကားနေ့ဖြစ်ပါတယ်။အဲ့ဒီအနေနဲ့ပတ်သက်ပြီးရခိုင်အမျိုးသားအဖွဲ့ချုပ်ကနေသွေးစည်းညီညွတ်မှုထုတ်ပြန်ချက်ကောင်းစဉ်နဲ့ထုတ်ပြန်ချက်တစ်စောင်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီထုတ်ပြန်ချက်မှာ1982ခုနှစ်ဘင်္ဂလားဒေ့ရှ်လူလေရေးတိုက်ပွဲအတွင်မိခင်ဘာသာစကားကိုရုံသုံးဘာသာစကားအဖြစ်အသုံးပြုခွင့်ရရည်အတွေ့တိုက်ပွဲဝင်ရင်ကြာဆုံးသွားခဲ့ကြတဲ့အာဇာနည်သူရဲကောင်းတွေကိုလေးစားတံဖိုးထားကာဝရပြုကြောင်းဖော်ပြထားပါတယ်။ဒါ့အပြင်ဘင်္ဂလားဒေ့ရှ်နဲ့ရခိုင်ဒေသရဲ့ကုလဆက်ဆံမှုတမိုင်းစင်တွေကိုဖော်ပြထားသလိုတဘဝမဟာမိတ်ဖြစ်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့စီရေးနိုင်ငံရေးစီဝါရေးယဉ်ကျေးမှုတန်တမာဆက်ဆံရေးတွေပုံမကောင်းမွန်အောင်တိုးမြင့်လိုရည်လိုလေထုတ်ပြန်ချက်မှာဖော်ပြထားပါရည်အပြည့်ပြည့်ဆိုင်ရာမိခင်ဘာသာစကားနည်းဟာ1982ခုနှစ်မှာအနောက်ပါကစ္စတန်လက်အောက်မှာကြားရောက်နေတဲ့အဲ့ဒီအချိန်ကအရှေ့ပါကစ္စတန်လက်ရှိဘင်္ဂလားဒေ့ရှ်မှာဘင်္ဂလီဘာသာစကားကိုရုံသုံးဘာသာစကားအဖြစ်အသုံးပြုခွင့်ရရည်အတွေ့တိုက်ပွဲဝင်ခဲ့ရမှာလူအများပြားကြားဆုံးခဲ့ရတဲ့ဖီဖိုင်လာ21ရက်နေ့ကို UNESCO က1996ခုနှစ်မှာအပြည့်ပြည့်ဆိုင်ရာမိခင်ဘာသာစကားနည်းအဖြစ်သတ်မှတ်ခဲ့တာဖြစ်ပါရည်ရခိုင်ပြည်နယ်စစ်တွေမျိုးလမ်းမတော်မြောက်ရက်ကွက်အတကတုံးကြောင့်ရှိကရှတော်ပါရစီကိုရွှေပြားရက်ကွက်ကိုပြောင်းရွှေ့တော့မှာဖြစ်တယ်လို့သိရပါတယ်။အခုလိုဈေးကိုပြောင်းရွှေ့ဖို့အစီအစဉ်ရတာဟာဈေးထေးကအမိုက်တွေကိုစီကံမေးစွန့်ပြစ်ကြတဲ့အတွက်အနက်သက်တွေဆိုးဝါးပြီးအနီးနားကဖုံးတော်ကြီးကြောင့်တရှိုးကယဟန်တင်ငါရော်တွေနဲ့အတကတုံးမှာပညာသင်ကြားနေတဲ့ကျောင်းသူကျောင်းသားတွေကိုကျမ်းမာကြီးအရာထိခိုက်မှုတွေကိုဖြစ်စေတာကြောင့်အခုလိုပြောင်းရွှေ့ဖို့အစီအစဉ်ရတာဖြစ်တယ်လို့ဈေးတောင်ဝန်ရှိသူတယောက်ဖြစ်တဲ့ဥဆောင်ဝင်းနိုင်ကနရီဇရာကိုပြောပါရီဈေးကိုရွှေပြားရက်ကွက်ကန်နာလင်ကစီပင်တာယာရေးအဖွဲ့ပိုင်ကြီး 1.31 ဧကမှာလာမည့်မေလအတွင်းမှာပြောင်းရွှေ့ဖို့မြို့နေစီပင်တာယာရေးအဖွဲ့ကညွှန်ကြားထားပြီးဖြစ်တယ်လို့ဈေးသူဈေးသားတွေကပြောပါရီလက်ရှိမှာအစ်စ်ပြောင်းရွှေ့ရမယ့်ဈေးမြင့်နေရာမှာဈေးဆိုင်ခန်းပေါင်း300လောက်ကိုဆောက်လုပ်နေပြီးဈေးသူဈေးသားတွေအနေနဲ့ဆိုင်ခန်းတစ်ခန်းကိုငွေကျပ်15သိန်းကနေ18သိန်းအကြာပေးဝေရမယ်လို့မြို့နေစီပင်ကထုတ်ပြန်ထားပါတယ်။ဈေးပြောင်းရွှေ့ရရင်လာမယ့်မိုးရာသီမှာပိုမိုအခက်တွေ့မှာဖြစ်ပြီးဈေးသူတွေဟာစီးရင်နှုံးပါတာဖြစ်တဲ့အတွက်ဆိုင်ခန်းတွေဝေဖို့ငွေကြေးအခက်ခဲတွေဖြစ်နေတယ်လို့ဈေးသူဈေးသားတွေကဆိုပါတယ်။လက်ရှိရောင်းချနေတဲ့အတကတုံးကြောင့်ရှိကဈေးမှာတော့အင်ဆိုင်အပါဝင်ဈေးဆိုင်ခန်းပေါင်း150လောက်ရှိတယ်လို့လည်းသိရပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာခရိုင်မှာရှိတဲ့မြန်မာနိုင်ငံကမွတ်စလင်ဒုက္ခသည်တွေနေထိုင်တဲ့စခန်းတွေကဓမြကောင်းဆောင်တွေနဲ့အကြမ်းဖက်သမားတွေကိုတနက်တွေနဲ့အတူဖမ်းဆီးရမိခဲ့တယ်လို့ကော့ဘဇာ News မှာတဲဘူတွေနဲ့တကွာဖော်ပြထားပါဗျ။ဖေဖော်ဝါရီလ19ရက်နေ့ည7:00နာရီကျော်အချိန်ကအမတ်15အထူးမုခင်းနေနေတပ်ဖွဲ့ RB ကအိုကီယာမြို့နေကုတူပါလောင်မွတ်စလင်ဒုက္ခသည်စခန်းကိုစီးနေတဲ့အချိန်မှာဓမြကောင်းဆောင်တယောက်ဖြစ်သူကိုင်ရူအာမင်38နှစ်ကိုပစ္စတိုတလဲချီနတောက်နဲ့အတူဖမ်းမိခဲ့တယ်လို့ဆိုပါရယ်သူရဲ့ဖွင့်ဟဝန်ခံချက်အရာဆက်လက်ရှာဖွေရာတနက်အစီ3လက်တနက်အတူ4လက်နဲ့ကြီး6တောက်ကိုဖမ်းမိပါရယ်အဲ့ဒီတနက်တွေဟာဓမြတိုက်ဖို့စူဆောင်းထားတာဖြစ်တယ်လို့ဓမြကောင်းဆောင်ကပြောကြောင်းကော့ဘဇာ RB 15လက်ထောက်ညွှန်ကြားရေးမှဥပဒေနဲ့မီဒီယာလက်ထောက်ကြီးကြေးရေးမှဘီလန်ဦးဒင်ကမီဒီယာကိုအတည်ပြုပြောခဲ့ပါရယ်
เอริโลเบตจานีกาตะกะแนมยูนีอุชินพีมุสลิมดุขะติสะคันอะมันนะเซนีกาอะจันผัดตมา3หยกโกปิสโตนะและจีซัน60ตองเนอะอดูบิงลายิตะขุยกาพันมีเคเรโลโซบารีพันซีคันยาตูมาอาเมชโชพีดุขะติแฟมิลี่เคาน์ตี้นัมเบอร์ FCN 2493 73 26เนอาแมนอูลา FCN 2374 26เนจามีอาแมน55เน FCN 244 45တို့ဖြစ်ကြပါတယ်သူတို့နဲ့အတူဖန်ဆီးရမိတဲ့တက်နဲ့တွေကိုတက်ကနဲ့ရေစခန်းကိုလွေးပြောင်းပေးအပ်ပြီးစစ်ဆေးမြင့်မြတ်မှုတွေပြုလုပ်နေတယ်လို့လည်းသိရပါတယ်။ရခိုင်ကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ထပ်ပြည်မဖက်ကသတင်းတွေနဲ့နိုင်ငံတကာကစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုဆက်လက်ရှုစားကြရအောင်ပါ။အမေရိကန်နိုင်ငံအပါအဝင်နိုင်ငံပေါင်း16နိုင်ငံပါဝင်တဲ့ဒေသရင်းရေတပ်တွစ်ဆုံွေတက်ရောက်ဖို့အတွက်ဗိုလ်မှူးချုပ်ကျော်ကျော်ထူးဦးဆောင်တဲ့စီရင်ရင်စင်ဖြူရှင်ဟာအိန္ဒိယနိုင်ငံကိုထွက်ခွာသွားခဲ့တယ်လို့ပေါ်ပြူလာသတင်းမှာဖော်ပြထားပါတယ်။အဲ့ဒီစစ်သင်းဘုတ်ဟာဖေဖော်ဝါရီလ21ရက်နေ့ကရန်ကုန်မြို့အမတ်သုံးရေတပ်စစ်ခန့်တရာတီလွာကနေထွက်ခွာခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီလာရီရေတံများတွစ်ဆုံွေမီလန်2တောင်ဝစဉ် 22 ကိုအိန္ဒိယနိုင်ငံပိစကပါတနယ်မြို့မှာဖေဖော်ဝါရီလ25ရက်နေ့ကနေမတ်လ4ရက်နေ့အထိရှေ့ရကြာကျင်းပမှာဖြစ်တယ်လို့သိရပါတယ်။တွစ်ဆုံွေကိုအိန္ဒိယ၊မြန်မာ၊ထိုင်း၊မလေးရှား၊စင်ကာပူ၊အင်ဒိုနီးရှား၊ဗီယက်နမ်၊ဘင်္ဂလားဒေ့ရှ်၊သီရိလင်္ကာ၊ဩစတြေးလျ၊အမေရိကန်၊ဗြိတိန်၊တောင်ကိုရီးယား၊ဂျပန်၊ပြင်သစ်နဲ့ဆီရှဲနိုင်ငံတို့ကစီးရင်ရင်24စီးတက်ရောက်မှာဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်။စာရေးဆရာမောင်သာရှူနဲ့ဦးထင်လင်းဦးတို့ကိုမင်းကထောင်ဒဏ်အသီးသီးချမှတ်လိုက်တယ်လို့သတင်းရရှိပါရယ်။အင်းစင်အကျဉ်းထောင်ရင်တရားရုံးကနေစာရေးဆရာမောင်သာရှူကိုထောင်ဒဏ်နှစ်နှစ်နဲ့ဦးထင်လင်းဦးကိုတော့အလုံးနဲ့ထောင်ဒဏ်3နှစ်အမိန့်တွေချမှတ်လိုက်တယ်လို့သိရပါရယ်။သူတို့နှစ်ယောက်ဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းတဲ့နေ့ကစတင်ကဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးတဲ့နောက်ရာဇသေကြီးဥပဒေပုံမှန်905ကကြီးနဲ့တရားစွဲဆိုခံခဲ့ရပါရယ်။ဖန်စီဘီတနည်းကြော်ကြားတဲ့အချိန်မှာအခုလိုအပိသက်အမိတွေကိုရှာမဲ့ခဲ့တာဖြစ်တယ်လို့ရှင်းနေတယောက်ကမီဒီယာတွေကိုပြောပါရီစာရေးဆရာမောင်သာရှူကိုလွန်ခဲ့တဲ့ရှင်းနေလောက်ကဂျာနီတစောင်းမှာရေးသားခဲ့တဲ့ကိစ္စနဲ့ဖန်စီတရားစွဲတာဖြစ်ပြီးစာရေးဆရာဦးထင်လင်းဦးကိုတော့နာစကလက်ထက်မှာနိုင်ငံရေးဖြစ်စဉ်တွေကိုလူမှုပွန်ရက်ကနေ live လွှင့်ပြောဆိုခဲ့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးဖန်စီတရားစွဲဆိုခဲ့တာဖြစ်တယ်လို့သိရပါရီမြန်မာပြည်နယ်နဲ့တဘောဝတက်ငွေလုပ်ငန်းအပါအဝင်လူပုဂ္ဂိုလ်20ကျော်ကိုဥရောပသမဂ္ဂကောင်စီကဖေဖော်ဝါရီလ21ရက်နေ့မှာဒဏ်ခတ်ပိတ်ဆို့အရေးယူမှုတွေပြုလုပ်လိုက်တယ်လို့ကြေညာလိုက်ပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုနဲ့စစ်အာဏာရှင်တွေကအယက်သားပြည်သူတွေနဲ့ဒီမိုကရေစီအရေးလှုံ့ဆော်ဆောင်ရွက်နေကြတဲ့အင်အားစုတွေအပေါ်အကြမ်းဖက်မှုတွေဆက်လက်ကျူးလွန်နေတဲ့အပေါ်တုံ့ပြန်အရေးယူတာဖြစ်တယ်လို့ဥရောပသမဂ္ဂကထုတ်ပြန်တဲ့အထေမှာဖော်ပြထားပါတယ်။တန်ခတ်ပိတ်ဆို့ခံရသူကလူပုဂ္ဂိုလ်22ယောက်နဲ့အဖွဲ့အစည်း4ခုဖြစ်တယ်လို့လည်းသိရပါတယ်။ဒီထက်မှန်ပိတ်ဆို့အရေးယူလိုက်သူတွေအထဲမှာပါဝင်တာကတော့နတ်စကကောင်စီရဲ့ပြည်ထောင်စုဝန်ကြီးတွေ၊ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေနဲ့စစ်တပ်ရဲ့ထိပ်ပိုင်းကောင်းဆောင်တွေပါဝင်ပြီး၎င်းတို့ရဲ့ပိုင်ဆိုင်မှုခရီးသွားလာခွင့်တွေကိုထိန်းချုပ်ပိတ်ပင်လိုက်တယ်လို့ဆိုပါတယ်။တန်ခတ်ပိတ်ဆို့ခံရတဲ့အဖွဲ့အစည်းတွေအထဲမှာမြမရေနံနဲ့တဘောဝတက်ငွေလုပ်ငန်း MOGE အပါအဝင်အဖွဲ့အစည်း4ခုဖြစ်တယ်လို့ EU ကပြောဆိုပါတယ်။လက်ရှိအချိန်ထိဥရောပသမဂ္ဂအနေနဲ့လူပုဂ္ဂိုလ်65ယောက်နဲ့အဖွဲ့အစည်း4ခုတို့ကိုပြည်တံခတ်ပိတ်ဆို့ထားပြီးဖြစ်တယ်လို့လည်းသိရပါတယ်။ယူကရိန်းနိုင်ငံအထေကရုရှားကြောထောက်နောက်ခံပြူသဘုံတွေထိန်းချုပ်ထားတဲ့ဒွနက်စကနဲ့လူဟန်ဒေတာနှစ်ခုရဲ့တိရှာလွတ်လည်ရေးကိုအတိအမှတ်ပြုတဲ့အမိန့်ကိုရုရှားသမ္မတဗလာဒီမီယာပူတင်လက်မှတ်ရေးထိုးလိုက်ပြီးဖြစ်တယ်လို့ BBC မြန်မာပိုင်းမှသတင်းဖော်ပြထားပါတယ်။သူတို့တမဒအမိန့်ထေးမှာရုရှားတပ်ဖွဲ့တွေဟာယူကရိန်းနေပြည်တွေကငင်းချမ်းရေးထိန်းသိမ်းတဲ့လုပ်ငန်းတွေကိုလုဆောင်ကြမေးဆိုတဲ့အချက်ပါဝင်နေလို့ဆိုပါရယ်။ရုရှားကတိရှာလွတ်လည်ရေးအတိအမှတ်ပြုလိုက်တယ်ဆိုတဲ့ဒွနက်စကနဲ့လူဟန်နေမြေတို့ခုအကြောင်းတမဒပူတင်ကရုံးမြင့်တန်းကြားပေါ်ကနေအတော်လေးတင်းတင်းမာမာပြောဆိုသွားခဲ့တယ်လို့သတင်းမှာဖော်ပြထားပါရယ်။အဲ့ဒီနေမျိုးတွေဟာရှေ့အရင်ကာလတွေကလေးကရုရှားရဲ့နေမျိုးအစိပ်ပိုင်းတွေဖြစ်ကြတယ်လို့မစ္စတာပူတင်ကပြောကြောင်းလက်ရှိယူကရိန်းအစိုးရမှနိုင်ငံရဲ့ရှားအင်အားကြီးနိုင်ငံတွေရဲ့ရုပ်သေးအစိုးရတက်တက်မြတ်တာဖြစ်ကြောင်းပြောရင်သမ္မတပူတင်အခုလိုသတိပေးရှင်းလျှောက်ခဲ့တယ်လို့ဆိုပါရယ်ဗလာဒီမီယာပူတင်ရဲ့ကြေညာချက်ထွက်လာပြီးမှအမေရိကန်အစိုးရဘက်ကချက်ရှင်းတုတ်ပြန်ဆောင်ရွက်မှုတချို့ပြုလုပ်ခဲ့ပြီးယူကရိန်းထက်ကခွေးထွက်တဲ့ဒေသတွေမှာလှုပ်ရှားနေကြသူတွေအပေါ်အမေရိကန်သမ္မတဂျိုးဘိုင်ဒင်ကအရေးယူမှုတွေရှာမှတ်ထားကြောင်းအမိန့်ထွက်လာလိမ့်မယ်လို့ Inpure ကကြေညာခဲ့ပါရယ်
ราชาตมาราปูตินอภิวมงหาในงานกาอุบลีโอเปียงเปียงเตียงเตียงโชว์ภาพเดลโซบีอุรบาตมากาอียูอควินเนกุลาตมากาตวินฮิมูโชแอนโตนิโอกูดาเรสโตกาพิโอซอรีโดตเรมาเซเลพอบยาเคบารียูเครนยี่ปายแน่นิมิรีชูชาอานาโปโชว์ภาพมูมากุลาตมากาอชิคันประเด็นเย็นเนมากาญีบูดูเลมิสตากูดาเรสกาพิโอซูบารีนิโตซีมหาเมอควินเนตวินฮิมูโชยันสโตติมากาเลเดชิปอปังมีเรปฏิบัติการีโกพิเชนไนโกจูซันดีจามูเรปเจสซีตัวจีเรลูเยปซิเตรูเลปโยบารียูเครนในแง่ปัตตาบีพิบวานีเรตีมามูเรในปัตตาลูเอเยบอซีเวตคูโกกุลาตมากาลงชงยีกองซีกามันนี่กาจิมบาเคเรลูตียาบารียูเครนในแง่เชฟเฟตีตามาชีเดควีทเวนเนมีนุคูปซิเตลูฮันส์เนดูเนสคารูโกลูฮันพีพอลส์รีพับลิเอลพีอาร์เนดูเนสคาพีพอลส์รีพับลิดีพีอาร์โซเรลูเลติชูชาอานาบังดีตาเรียพีติมาจูจาวราชาตมาราบลาริมิยาปูตินกาตันิลานิกาและแม่ยีทูเคดานะปัตตาลูยูเครนเยตองโซมูอายาอะคูลูอะยีบออซีเวจินบายาราผิดเตลูตียาบารียูเครนနိုင်ငံชายีဝင်ကြီးဒီမိုက်ထရိုကူလီဘာကလေအမေရိကန်နိုင်ငံชายีဝင်ကြီးအင်တိုနီဘလီကင်နဲ့ဗိုဒူးနေကြရင်ဝါရှင်တန်ဒီစီမြို့မှာတွေ့ဆုံဆွေးနွေးဖို့မနေ့ကမနေ့မှာပဲထပ်မံဖုန်းခေါ်ဆိုခဲ့ကြောင်းဒီမိုက်ထရိုကူလီဘာကသူ့ရဲ့ Twitter အကောင့်မှာတင်ထားပါတယ်အမေရိကန်ကတော့ယူကရိန်းမှာကြမ်းနေဆဲဖြစ်တဲ့တပ်တမန်တွေကိုပိုလန်နိုင်ငံကိုရွှေ့ပြောင်းဖို့စီစဉ်နေပြီဖြစ်ကြောင်းသိရပါတယ်ဒီကနေ့နောက်ဆုံးရရှိတဲ့ပြည်ရင်းပြည်ပသတင်းတွေကဒီလောက်ပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့သတင်းဆောင်မကဏ္ဍကိုထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်တင်းမကြီးရွာကရွာသား၈ရှိယောက်ဟာနနည်းလောက်အကြာအစာအနာမရပြီးပျောက်ဆုံးနေမှုအပေါ်တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့စုံစမ်းဖော်ထုတ်ပေးဖို့မိသားစုဝင်တွေကလိုလားနေကြပါတယ်ပြောင်ဆုံးနေသူတွေအထက်မှာအသက်16နှစ်အရွယ်ရှီတန်းကျောင်းသားတယောက်အသက်29နှစ်အရွယ်ဆွန်အားနားမကျသူတယောက်နဲ့အသက်80ကျော်အရွယ်အမျိုးသားတယောက်တို့လည်းပါဝင်နေတယ်လို့သိရပါတယ်။ဒီသတင်းအပြည့်အစုံကိုမအေးမြက်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြောင်ဆုံးနေသူတွေကတော့တင်းမကြီးကြီးရွာက6ဦး၊တင်းမသိကြီးရွာက10ဦးတို့ဖြစ်ကြပါတယ်။သူတို့တွေမှာပြီးခဲ့တဲ့2020ပြည့်နှစ်မက်ရှလ13ရက်နေ့မက်ရှလ16ရက်နေ့တွေကတင်းမရွာအတွင်တမ55လက်အောက်ခံစစ်ကြောင်းတစ်ခုကဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်အခုအချိန်ထိပျောက်ဆုံးနေတာဖြစ်တယ်လို့မိသားစုဝင်တွေကပြောဆိုကြပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ပျောက်ဆုံးနေသူဥထွန်းမဝင်းရဲ့ဇနီးဒေါက်ခင်မေဝင်းကအခုလိုပြောဆိုပါတယ်။အရှင်မတယောက်နေနေတော့အရှင်ဖက်ပါသွားတဲ့နေကဒီနေ့အချိန်ထိသူ့ကိုနေနေတော့ပေါ့ဘယ်လိုပြောမလဲအရှင်တယောက်မရှိတဲ့မရှိတဲ့အခက်ရှိဆိုတာတော့ကျွန်မတို့မှတော့မြင့်မြင့်ကြည့်ရတော့ပေါ့အခုဒီဆောင်မနေရတဲ့စာဝဲနေရအမိထံရစာစစရရရအမြင့်မြတ်ဆက်ရှိတဲ့ချုပ်ရပါတယ်စာဝဲနေရအမိထံရစာဆက်စီသွားတဲ့ဘာမှပြင်းရှင်းဆက်စီသွားတဲ့ကျွန်မတို့ရဲ့အချင်းနဲ့အတူပါသွားတဲ့ဆီရှယ်ကိုတရားမျှတမှုလို့ရှင်ပါတယ်ပျောက်ဆုံးနေသူတွေအထဲမှာအသက်16နှစ်အရွယ်ရှစ်တန်းကျောင်းသားတဦး29နှစ်အရွယ်ဆွန်အားနာမကျသူတဦးနဲ့အသက်80ကျော်အရွယ်အမျိုးသားတဦးလည်းပါဝင်နေတယ်လို့သိရပါတယ်ပြောက်ဆုံးနေသူတွေနဲ့ပတ်သက်ပြီးစုံစမ်းဖော်ထုတ်ပေးဖို့ကိုပြီးခဲ့တဲ့2020ပြည့်နှစ်အောက်တိုဘာလကလည်းမိသားစုဝင်တွေကရခိုင်လူအခွင့်အရေးကောက်ွင့်မြင့်တင်သူများအဖွဲ့ကနေတဆင့်မြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ထံကိုတင်ပြခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ရဲ့စုံစမ်းဖော်ထုတ်ချက်အရတင်းမကြီးရွာသား18ဦးကိုဖမ်းဆီးခြင်းတပ်ဖြတ်ခြင်းတစုံတရာမလုပ်ခဲ့ဘူးလို့ညှင်းဆိုခဲ့တယ်လို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ရခိုင်လူအခွင့်အရေးမြင့်တင်သူများအဖွဲ့ကဦးမြတ်ထွန်းကနေရီစရာကိုအခုလိုပြောပါတယ်။ဒီတင်းမရွာသား18ယောက်ဟိုပျောက်ဆုံးလို့နဲ့ပတ်သက်လို့ဟိုကျွန်တော်တို့မြန်မာနိုင်ငံမြေသားလူခွင့်ရေးကော်မရှင်ကတင်နာရရှိပါတယ်။ဒါပေမဲ့သူတို့ကတော့ဒီဟာကိုကျွန်တော်တို့စီကအကျောက်ပြန်လာတာကြတော့သူတို့ဖမ်းဆီးခြင်းမရှိဘူး။အဲသူတို့အဲ့ဒီရွာကိုဝင်တာလည်းမရှိဘူး။အဲ့လိုဆိုပြီးညှင်းဆိုပါခင်ဗျ။ဟိုကာယကံချင်းနဲ့ကိုယ်တိုင်ကလည်းဟိုဖမ်းတော့တာကိုကျွန်တော်တို့ရှေ့မှာမြင်လိုက်ပါတယ်။အဲ့တော့တိတိကျကျဖြစ်နေတဲ့ပန်းတန်းကိုအဲ့လိုမဟုတ်ပါဘူးလို့ညင်းလို့ရှင်တော့ဒါမှမတရားဘူးလို့ကျွန်တော်ပြောရှိမှလည်းဒါမှဒါကတော့လူခွင့်ရေးချုပ်ပေါ်မှုဒါရောဂျန်နိုဆက်ဆိုတော့ညူတုံးတဲ့မှုတစ်ခုလို့ကျွန်တော်ပြောရှိမှလည်းကြောက်ဆုံးနေသူတွေနဲ့ပတ်သက်လို့မိသားစုဝင်တွေကို2020ပြည့်နှစ်ဒီဇင်ဘာလကမြောက်ဦးခရိုင်ရေစခန်းမှာစစ်ဆေးမှုတွေပြုလုပ်ခဲ့ပေမဲ့လက်ရှိအချိန်အထိတစုံတရာထူးခြားမှုမရှိသေးကြောင်းမိသားစုဝင်တွေကပြောဆိုကြပါသည်ကျောက်တော်မြို့နယ်ကလဒန်းမြေအထက်ပိုင်းမှာရှိတဲ့အဲ့ဒီတင်းမကြီးရွာအနားမှာ2020ပြည့်နှစ်မတ်လ20ရက်နေ့ဝင်းကျင်လောက်ကတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တဲ့အတွက်ရွာလုံးကျွတ်ထွက်ပြေးခဲ့ရတယ်လို့သိရပါတယ်။
ยอดารีทรัพย์ยินดีไหมที่มาจีว่ากันในอิงอายาเชสังอาลงเทก้าที่อาตงเซนนลงโอมิโชแข่งกันยาบีแต่สิ่งที่บางที่สิ่งนี้ในอิงกูเซตงลงสิเคก้าและในจีจีจะยาวปากเวมุจาวปงโนจีจังซีดีปทูสิ่งที่มาอยู่ในเลียสิเคอาเรลูจีว่าตารีกับโยโซจาบารีและชิมาบิลเลยากูติงช่างนี้อะไรที่มาอยู่ตารีการอเจ้าตัวมีกับสิบช่างสแคนิมาวิ่งเอาโคลงนี้ยาบีรอนี่เป็นบุกสุยาสีมาจริงจริงต้องสูนี่เป็นเมลีเป็นคนมีอาวุธพี่นี่อะไรลุยยาบารีจะมาอิมยาใครมาดีกันเองจะมารุ่นนรินทร์ราดินฐานาการเต็นสตียกแต่ซีซั่นที่มาเรียนบีสมาบีสามีจิชูอาเป้เขจารีมีบ้าบีดูนี่กูมันมาเมียอาลงกูจีจูอเมียเต็มมาเรีย